ကျမနမီကလင်းလက်ပါကျမကမျိုးသမီးကဲ့သို့ဝတ်စားစင်ရင်နေထိုင်တဲ့ထရန်ဂျန်ဒါမျိုးသမီးတစ်ယောက်ဖြစ်ပါတယ်ကျမအတွက်တော့ပညာရေးလူမှုရေးစီးပွားရေးကဏ္ဍအသီးသီးမှာ general population တွေနဲ့ရှင်တွဲလှုပ်ဆောင်ရတဲ့အခါအခက်အခဲများစွာရှိပါတယ်ခွဲခြားမှုတွေထဲ့ခြင်းမှုတွေကိုအဓိကရင်ဆိုင်ခဲ့ရပါတယ်တခါတည်းရန်စိတ်ဓာတ်တွေအရင်ကြခဲ့ပြီးကိုပြစ်တီမှုဟာမှန်ရဲ့လားလို့တော့ထင်မြင်ခဲ့မိပါတယ်ဒါပေမဲ့လည်းထရန်ဂျန်ဒါတယောက်ရဲ့စိတ်ဓာတ်ဟာရင်းໃຫຍ່မသွားဘဲပညာရေးမှာလည်းထူးချွန်အောင်ကြိုးစားပြီးဝဲရတယောက်ဖြစ်လာခဲ့ပါတယ်လူမှုရေးစီးပွားရေးကဏ္ဍတွေမှာလည်းစိတ်ဓာတ်ကျမသွားခဲ့ဘဲနေရာတနေရာမှာယက်တည်နိုင်တဲ့အထိကြိုးစားခဲ့ပါတယ်ဒါကြောင့်မို့တခြားသော LGBT လေးတွေကိုပြောချင်တာကဘဝမှာကြုံတွေ့လာရတဲ့အခက်အခဲခွဲခြားမှုတွေကိုတတိရှိရှိရင်ဆိုင်ပါကြော်လွှားပါနာကျင်စရာတွေကိုအာအင်အဖြစ်အသုံးချပါ။အောင်မြင်မှုတစ်ခုရအောင်စူးစမ်းပေးကြပါလို့ပြောချင်ပါတယ်။